မင်္ဂလာပါကိုရဲ့ဟုတ်မင်္ဂလာပါဒီနေ့မိမဲမေကုန်50အတွက်အဆင်သင့်ဖြစ်ပြီလား Yeah ready ပဲအဆိုဝင်လာခဲ့မယ်နော်ဟုတ်ကြောက်ပါဘာလို့ဒီနေ့အပြင်းသွားမှုရှိသေးလားဟုတ်ရှိရယ်ကျွန်တော်ဆူလို့သွားမှာဗျဟာအခုကျွန်တော်အိမ်မှာနေဖြစ်နေရပေါ့အိမ်မှာဘာတွေလုပ်နေကျွန်တော်ထမင်းချက်နိုင်ကစားနေမင်းနဲ့စားစားပြီလားမစားသေးပါဘူးအခုမှအရင်လိုပါအဆင်ဆုံးစားစားဆိုရင်ဟော့ပေါ့နဲ့မုံငါဖြစ်မယ်အေးနဲ့အရက်အေးပေါ့ကျွန်တော်အရက်မတော့တော့ဘူးလူရိုးလေအာထမင်းအင်္ဂလိပ်ချက်တယ်လားမချက်တတ်ဘူးအခုမှစမ်းနေတော့အိမ်မှာချက်သေးဘူးလား sorry တခါမှမချက်သေးဘူးမိသားစုဝင်နေရရှိတယ်မိသားစုဝင်နေတဲ့နေရာမှာဆိုရင်ရောကိုကဘလို့ touch မျိုးလဲကို့မှာ AC နေတဲ့သူကခက်ဆိုးဆိုးကောင်းနေတာအာမိသားစုဝင်ကအမေရောအဖေရောပါဆိုရင်ခွတယောက်ရှိပါတယ်ပြီးတော့ကျွန်တော်ကအဆိုးဆုံးပဲအိမ်မှာအဆစ်ဆုံးမိသားစုဝင်တယောက်ကိုပြောပါဆိုရင်ကျွန်တော်အမေဖြစ်မယ်အိမ်မှာအကြောက်ဆုံးမိသားစုဝင်ကမရှိပါဘူးအဲ့လိုတော့ဘယ်သူမှမကြောက်ပါဘူးမိဘတွေမသိအောင်ခိုးလို့ခုရဲ့အရာဆိုရင်ဟာဟွာမိကုန်းပြောင်းလို့ရလားမိဘတွေမသိအောင်ခိုးလို့တာမျိုးမဟုတ်ဘဲနဲ့မိဘတွေမသိအောင်ခိုးပြီးတော့အဲ့လိုကောင်းတာလုပ်တာမျိုးဆိုတော့ခိုးတော့ဖြစ်တာခိုးလို့တာတွေအများနေတယ်ဟုတ်ကဲ့ပါအဲကိုအတိုက်ဆုံး music အမျိုးသားကဟစ်ဟော့ပါအာခုခုကိုဘယ်တချင်းနဲ့ပေါ့နော်ပရိသတ်ကြီးသတိထားမိရဲ့လို့ထင်တယ်ဆိုပြလို့ရမှာကျွန်တော်ထင်တာကဝိုင်းလေးနဲ့မျော်လင်းထင်တယ်အဲတကယ်တော့အချစ်ဆိုတာဖြင့်နာကမျက်မမြင်တဲ့ပုံနာတာအဲ့အိမ်ရှင်ပေါ့ဟုတ်အာဘာလို့အတန်ဆုံးဆက်လန်တွေက romance လားအချင်းလားအချင်းဖြစ်မယ်ထင်တယ်ဦး present base ဆိုကျွန်တော်အကြိုက်ဆုံးလဲဆယ်ကလောက်ရှိပြီကြည့်ရအဒီမင်းဆိုပြောလိုက်တာ ਨੇ break up ဒီဘာကိုတွဲနေသေးလဲအဲ့လိုတကြလုံးမအိမ်ဖဲနဲ့တနေ့လုံးအိမ်နေတဲ့အမှုမျိုးပေါ့ကိုကိုရောစကလုံးပေါင်းလုံးနဲ့အိမ်ပဲဖွေရမယ်ဆိုရင်စောက်ချောကြီးကိုရဲ့အချစ်စရာအကောင်းဆုံးအချက်တခုကကျွန်တော်သူများကိုမယုံမှားဘူးလားထင်တာပဲကိုရင်ကစိတ်ရှည်တယ်သူလားဒါမှမဟုတ်စိတ်မရှည်တတ်ဘူးလားညာတော့ဖြစ်တော့စိတ်မရှည်ရအများတယ်အကြောက်ဆုံးတိရစ္ဆာန်နဲ့အချစ်ဆုံးတိရစ္ဆာန်ဆိုရင်အကြောက်ဆုံးဆိုရင်တော့မွေဖြစ်လိမ့်မယ်အချစ်ဆုံးကတော့မရှိဘူးတိရစ္ဆာန်တိတ်မချစ်တတ်ဘူးချက်တဲ့ရှက်တဲ့အခါမှာလှုပ်တဲ့ပြုတ်မှုမရှိဘူးထင်တာပဲကျွန်တော်မရှက်ဘူးလားမသိဘူးဘယ်လိုတိုင်းချင်းချကြလိုက်တဲ့အပေါ်မှာကိုယ့်ကိုယ်စိတ်တိုင်းကြမှုရှိလား100%တော့မဟုတ်ပေမဲ့ကျွန်တော် 80% တော့စိတ်တိုင်းကြပါတယ်။ဂျင်ထရီအဖွဲ့ဝင်တွေထဲကအချစ်ဆုံးတယောက်ကိုရွေးရမယ်ဆိုရင်ညံထက်ပေါ့။အဲ့လိုညာလောကတွေကိုမရောက်ဖြစ်ဘူးဆိုရင်အခုချိန်မှာဘာလုပ်နေလဲ။လေသမားဖြစ်နေပြီ။မိဘကြီးကလေသမားကြီးဆိုတော့လေ။အခုဖောက်ဖို့ရှိလား။ဟုတ်ရှိပါတယ်ကျွန်တော် 2020မကုန်ငယ်လောက်မှာတော့အခွေထွက်မယ်လို့စဉ်းစားထားတယ်။တချင်းတွေရောဘယ်နှဘောလောက်အထိပရိသတ်ကိုချပြဖို့ကြံနေလဲ။ကျွန်တော်လက်ထဲမှာ၅ဘုလောက်ထိရှိနေပါသေးတယ်။အာငှက်ကလေးရဲ့တပင်ကိုတချင်းဖန်နေဖြစ်ပုံလား။ဟုတ်ဒီတချင်းလင်းကကြတော့တကယ်တမ်းကကြတော့ကြပြဆရာစင်ကြီးရဲ့ကြပြလေးပေါ့နော်။ကျွန်တော်အဲ့တော့ online ပေါ်မှာဖတ်မိရယ်ဖတ်မိပြီးတော့ဒီအကြောင်းအရာလေးနဲ့ကြပြလေးကကျွန်တော်ရင်ထဲမှာရှိပြီးသားပေါ်မှာကျွန်တော်တကယ်တမ်းအပြင်ပါဘဝမှာအဲ့လိုအသေးကွဲအချိန်မှာဒီကြပြလေးကတချင်းဖြစ်လာတော့ဗျ။ဟုတ်။ဟုတ်အဲ့ဒါဆိုရင်ကျွန်တော်နေ့လယ်မှာရှူသွားလာရှိရတဲ့အခုနည်းနည်းအိမ်မှာလုဆရာရှိရလေးလုလိုက်အောင်မယ်။တကောင်နေ့နေ့ရဆိုတော့ကျွန်တော်လည်းဒူလိုက်ခဲ့ပြီပါဘာခုကတော့ကျွန်တော်နောက်ပြီးမှလုပ်ကြရည်လုပ်ပြီးပါပြီအချိန်မှလုပ်ကြရည်နည်းနည်းလုပ်ပါပြီးကျွန်တော်ရှင်းသွားတော့ပါဆိုကျွန်တော်နဲ့လိုက်ခဲ့ပါဦးကျွန်တော်အခုသူရောက်ပါပြီအခုသူဖြစ်ပါတယ်ကျွန်တော်ဒီနေ့ကျွန်တော်တချင်းအသေးလေးတစ်ပုဒ်ကိုလာလို့တာပါဗျသူရောက်လာတာပေါ့နော်အခုဘာတချင်းလေးတင်းဖို့လာလဲကျွန်တော်အခုအစ်စ်ထွက်မဲ့ငှက်ကလေးရဲ့အစ်စ်ပင်ကိုဆက်တချင်းလာတင်တာပါသူရောလေးအများဆုံးဘယ်ချိန်မှလာဖြစ်လဲအများဆုံးပြတော့ညဘက်တွေပဲများတယ်နေ့လည်ဘက်ကတော့ရှားတယ်ဟုတ်ဟုတ်လေတော့မင်းမရှိတဲ့ညလေးတရားမင်းတို့နာမလည်းမသိတော့ဘူးတော့မှချူတဲ့အတန်လေးတော့နည်းနည်းပြန်သေးရမယ်အာနော်နည်းနည်းတော့လို့လေအားလုံးဆင်ပြေတာဆင်ပြေဆင်ပြေအားလုံးဆင်ပြေကျော်လည်းတည်ရဲ့အဲ့ကောင်မိုက်တော်တော်မိုက်နေတယ်ကျော်ပြားတချင်းလေးရဲ့ချစ်စရာကောင်းတော့ကျွန်တော်ရုပ်ကလည်းချောတယ်ထ
ไล่ยิงเนี่ยเจ้าตะแต่จริงๆใช้กูยิงมาเนี่ยเจ้าช้อได้หาบอกไม่มีอยู่ล่ะโอเคตันเนเน่ฉิไล่มาตะชิ้นเลียตะชิ้นเลียไม้ดิเจ้ายกกว่าปูไปแล้วฉิบผูกกองเนี่ยตะชิ้นแท้ก็อตันไม่ยูมากูยูมาอตันยี้ยูมาตรุว่ามาสะทุบอีดาฉิ้นตุทุบไปไล่มาดิไข่ไปไล่อะไรๆๆเลยอ่ะအဲ့ဒါပဲပူတော့လို့ဒါကိုဒါအခုကိုရိုင်းရေးပြီးကိုရိုင်းဆိုတာလားဟုတ်တယ်ကျွန်တော်ရေးရဲ့ကျွန်တော်ဆိုရဲအာကျွန်တော်ဆရာစောပိပိဆရာပိပေါ့နော်ဆရာပိရဲ့အဲပြီးတော့ကျွန်တော်ညီဂျစ်တူးရဲ့ပြီးတော့ကျွန်တော်တို့ဂျီဆွေးရဲ့တတရဲ့တုံးရောက်ပြီးပြထားတာတချင်ကတီးရဲ့ဆရာရဲ့တော့များတယ်ပြီးတော့အမေစင်ဆွေးပေးတာဒါအဲဂူရူစူရီကစူရီပိုင်ရှင်အင်ဂျင်နီယာဟို music producer ကိုင်းကြီးကိုင်းကြီးဖြစ်ပါတယ်ဟုတ်ပါဗျာဂူရူကြီးဆရာဂူရူကြီးလက်ထဲရောက်သွားတာဆရာဂူရူကြီးနဲ့ဆရာစာပြီးတော့เนาะဟုတ်ပါဗျာဟာတချင်းတွေကိုလေကိုကိုရိုင်းဖန်တီးရတာတိုက်တာလားသူများတော့ဖန်တီးပေးကြတာလားအာခဏနည်းနည်းတူလိုက်ဟုတ်ကဲ့ကျွန်တော်နောက်ဖေးလေးသွားလာမှာကိုတချင်းလေးတစ်ချက်တော့နားထောင်ကြည့်လိုက်အောင်အဲကျွန်တော်နားထောင်လာလိုက်မယ်လေအဲ့ဒါကိုရိုင်းဟောပြင်နော်โอเคတွေ့မယ် See you ကိုယ်ရိုင်းအတွက်ဖန်တီးရတိုက်တာလားသူများအတွက်ဖန်တီးပေးကြတာလားအော်ကျွန်တော်ကလေတကယ်တော့တချင်းဖန်တီးရရင်ကိုကျွန်တော်ကချိန်တတ်တယ်အဲ့တော့ကျွန်တော်ကိုယ်ရိုင်းဆိုဒီဖြစ်စီတပါသူတပါဆိုဒီဖြစ်စီကျွန်တော်ပိုချိုက်ဘယ်လိုပဲဖြစ်ကျွန်တော်ချိုက်တယ်ဗျာသိရမလားပရိသတ်တွေမသိသေးတဲ့လိုအပ်ချက်တစ်ခုကိုပြောပါဆိုရင်ကျွန်တော်အိမ်သာတက်လို့ရှင်စာဖတ်ပြီးမှတက်တယ်သူများရဲ့ဖုန်းသုံးတာပေါ့အကူကဟုတ်ဟဲ့လို့စာမဖတ်အောင်အဆင်မပြေဘူးအော်ကိုယ်စီမှာရှိတဲ့ hidden talent ကဘာဖြစ်လဲအရင်အိတ်တက်တာတင်တယ်အဲ့လိုဘလူနေရာဘလူဒေတာမဆိုကျွန်တော်အိတ်ရမယ့်အချိန်ရောက်ကျွန်တော်အိတ်ကိုအိတ်တယ်အခုလက်ရှိအရင်ကြိုက်နေရဆိုတော့တယောက်ကိုပြောပါဆိုရင်ထွေးနေတယ်ဆရာထွေးနေပေါ့အဲ့ကျအဲသဘောဆိုပြလို့ရမှာ Cars by Review ပေါ့နော်အဲအဲ့ဒါတလေးအမေရင်ကိုကောင်းလေးဝယ်ပြီးနေတော့ငါခွဲဗတ်ဆန်ကိုမုန်းနေဝယ်ဖို့အလွယ်လေးသုံးနေကိုကမမေးရဲ့ရင်နဲ့ကျွန်တော်လွတ်နေကျေးဇူးမေမေကျေးဇူးပါမေမေတာလေးပြန်လာအရင်ကြိုက်တယ်ကျွန်တော်အရင်ကြိုက်တယ်အဖက်တယ်မှာမေမေရတဲ့အမှတ်တရတစ်ခုခုကိုပြောပါဆိုရင်အဖွဲလိုက်ပေါ့နော်မေမေရတဲ့အရှက်ရစရာတစ်ခုပါအောင်အဲဆိုတော့ကျွန်တော်ထင်တယ်အဲ့လိုခုနှစ်တော့မမမီရောဗျာဘလက်တိုင်းနေရှိုးတခုမှာကျွန်တော်ဘူဝနာတိမ်းမဲ့လုပ်တဲ့ဘလက်တိုင်းနေမှာအဲကျွန်တော်တို့အရှိဆုံးမှာဆိုကြရတယ်ဆိုတော့အဲမှာအဲကျင်ညာပွဲချင်းတဲ့သူကလည်းကျင်ညာပြီးသွားပြီအာဂျီဆွီဘောတည်ရမလားအဲ့ချိန်မှာကျွန်တော်ပျော်စရာကြီးတဲ့ဘလက်တိုင်းနေတခြင်းကလည်းအဲပျော်ရှင်စံနေတဲ့တခြင်းကလည်းအရင်ပေါက်နေတဲ့အချိန်ပေါ့ကျွန်တော်အားနဲ့ကျွန်တော်လည်းကိုယ့်ကိုယုံကြည်မှုအပြည့်ဝနေတည်ရမလားအကုန်လုံးစင်ပေါ်တက်သွားအပြည့်စီးကြီးကမဖက်ဘူးစင်ပေါ်တော့စင်ပေါ်တော့ဘာဆိုဘလို့ဖြစ်လဲတော့ကျင်ညာဖိတ်တဲ့ကလေးကလည်းအချိန်ဆိုဖို့စောင့်နေပြီကျွန်တော်စင်မမမတက်ကြီးမကြီးခိုင်ပြီးတော့ဘာလို့မှမသိအဲ့ပြီးတော့ဒီရေသမားလာပြီအခုလည်းစီဒီမဖတ်ဘူးတဲ့ကျွန်တော်ကလည်းအဲ့တော့အတွေ့အကြုံကလည်းနည်းတယ်ရှိုးအတွေ့အကြုံကလည်းအရန်နည်းအဲ့တော့ဘယ်လိုပြောမလဲဘာမှစီဒီအပူတွေပါလည်းမပါဘူးအဲ့ကျွန်တော်နောက်ဆုံးမှမဆိုးဘဲနဲ့ကိုစင်ပွားနေပြီးတော့အဲ့ဒီဘွေဒီဘွေလုံးလုံးဝမဆိုးခဲ့ရဘဲနဲ့ပြန်ဆင်းလာခဲ့ရတာဟုတ်တယ်မလားဟောပရိသတ်တွေကလည်းအော်တကယ်အဲ့ဒါကျွန်တော်မိမရအမှန်ဟုတ်ပါဗျာအဲ့စီဒီဆိုချိုးပြီးတော့ကျွန်တော်တင်ထားတာအိမ်မှာအရန်ရှက်တော့အဲ့အဲ့လိုမျိုးဘယ်လိုရှက်တာမရှက်တာတဲ့အဲ့လိုအမှတ်ရတော်တော်ဖြစ်တယ်ဗျာသိရမလားကိုလူကလန်ကြီးဖြစ်သွားဘွေကြီးမှာเกมล่ะซาวล่ะเกมอ่ะ sorry ซาวเนี่ยส่วนတော့ซาซาပေါ့ซาวอะไรกวยกูล่ะไม่ติดจ๋าเว้ยอันตรายอยู่เว้ยคลั่งๆน่ะเว้ยอะกูละชื่ออ่ะซิงเกิลอ่ะ RS ล่ะจนเตี่ยวได้สอบโจยอยู่ป่ะเนี่ยครัชล่ะอ่ะชื่ออ่ะป่ะครัชก็อนุปัญญาโลกได้อ่ะเว้ยล่ะถ้าหมออเปียนอ่ะไม่ถูกป่ะอเปียนอ่ะว่ะมัมมาล่ะญาติมาดิล่ะญาติมาดิป่ะกูตบจ๋าเมนลีปုံซะถ้าจ๋าเนเน่တော့ရှိမယ်ဥမာသဘောကျတဲ့မိန်းကလေးပုံစံဆိုတော့ရှိရယ်အဲဥမာရက်ရှိရှိအဲခန္ဓာကိုလှက်လှအောင်အသားဖြူဖြူထားပါတော့ရာသိရမလားလို့ဒါမဲ့တကယ်တမ်းကိုချစ်သူဆိုတော့အဲ့လိုဖြစ်ချင်မှဖြစ်မှာပေါ့ဘယ်လိုပဲဖြစ်ချင်မှာပါစိတ်ကြောင်တော့ကချိတ်ပြီးတော့ကြွေခဲ့ရတဲ့သူရှိလားအရှိရယ်အစရောမိန်းကလေးတွေမှာဆိုရင်ရောအစိုးပိုင်းနဲ့ပတ်သက်ပြီးသဘောကျတဲ့မိန်းကလေးတယောက်ကိုပြောပါဆိုရင်ကျွန်တော်အဲ့လိုဆိုရင်တော့တယောက်ကိုပြောလိုက်ဘက်လိုက်တယ်လို့ဖြစ်သွားလိမ့်မယ်။တချို့ကြတငယ်ချင်းလူမို့လို့ပါတော့အဲ့လိုမျိုးရှိမယ်။ဒါဆိုတော့မပြောတော့ပါဘူး။အရန်ငိုခဲ့ရတဲ့အချိန်တွေကိုပြောပါဆိုရင်ကျွန်တော်ထင်တယ်2012ဝင်းကျင်လောက်ဖြစ်မယ်ထင်တယ်။ဘာဖြစ်လဲ။မပြောတော့ဘူးအဲ့ဒီအချိန်မှာအဲ့လိုရှုပ်ချက်မှုတွေအများကြီးဖြစ်ရဲအဲ့လိုမျိုးအဲ
ကျွန်တော်မပြောတဲ့အလိုကြာရှုံးမှုတွေများတဲ့အချိန်တည်းလို့အားကြောင့်မဟုတ်ငယ်တွေကပုံစံနဲ့ပေါ့နော်အခုပုံစံနဲ့ဘာကွာချပါလဲငငယ်တော့ကြတော့ဘာမှတိတ်မတွေးတော့ပဲနဲ့အလိုယူမိုက်တဲ့လူတယောက်ပေါ့နော်အခုအချိန်မှာကြတော့အလိုတခြင်းနေဆက်ဆူကားဖို့အတွက်တွေးနေရတဲ့လူတယောက်ဖြစ်သွားပြီတခြင်းဆိုတာအပြင်တခြားဘာဝသနာပါသေးတယ်ကျွန်တော်ကဗျာရေးရအရင်ကြိုက်တယ်ပြီးရင်ကျွန်တော်ဝိတုတို့အရင်ရေးခြင်းနဲ့မရေးနိုင်သေးဘူးအနုပညာလောကကိုစောင့်ဝင်ခဲ့တဲ့အချိန်ရဆပြီးတော့ကြုံတွေ့ခဲ့ရတဲ့အခက်အခဲကိုပြောပါဆိုရင်အနုပညာတွေဆက်လုပ်ဖို့အတွက်ပတ်စံလို့နေရအဲဘာလို့ဆိုတော့ကျွန်တော်တို့ကအနုပညာလွယ်ပြီးတခြားဘာမှမလုပ်တတ်တဲ့အတွက်ဒီအနုပညာတွေပဲဆက်လုပ်ချင်နေဆိုရင်အဲ့လိုပတ်စံလို့ရပြီးရင်ဒီအနုပညာတွေလည်းပတ်စံမရှာတတ်တဲ့အတွက်အဲ့လိုအဲ့ခက်ခဲတာတော်တော်ဆိုးတယ်တကယ်လို့ဒါအာကိုအကြိုက်ဆုံးပေါ့နော်အနုပညာရှင်တယောက်နဲ့ဒိတ်ခွင့်ရမယ်ဆိုရင်ဘယ်သူနဲ့ဒိတ်ချင်လဲအဲ့ကျွန်တော်ကိုရတဲ့နေတဲ့ချင်းတယ်သူကောင်းတယ်မှာဘာရှိတယ်လဲဆိုတော့ကျွန်တော်ကြားကျင်တယ်ပြီးတော့သူပေးမဲ့ knowledge တွေလည်းကျွန်တော်နားထောင်ကြည့်ကျင်တယ်ကျမအင်းနဲ့ပတ်သက်ပြီးတော့ဘလို့အားကစားမျိုးတွေလုပ်ဖြစ်လဲဘောလုံးပေါ့ကျွန်တော်ဘောလုံးရန်ကန်တယ် Okay အပလက်စစ်ဆာဂျူရီလုပ်ဖို့ကစီစဉ်ရှိတာ No ပါမဟုတ်တာမိကွန်းကြီးကလည်းဘာကြီးလဲလုပ်ဖို့ရမယ်ဆိုလို့ရှိရင်ရောစပင်းမပြင်းပဲဗျာကျွန်တော်ဘယ်မှမပြင်းဘူးဘာဖြစ်လို့ပလက်စစ်ဆာဂျူရီလုပ်ရမှာလဲကိစ္စကြီးရလဲပရိသတ်တွေစီကပထမအဦးဆုံးရခဲ့ဦးလဲလက်ဆောင်ကအဲကျွန်တော်ထင်တယ်လားကျောင်းစီပကြီကဖြစ်မလားဒါအောင်အင်ဂျီအင်ဂျီရခဏရပူတယ်ဒါပေမဲ့ကြုံတော့ကြော်ဒီတည်းကပြောလိုက်မယ်ကျွန်တော်အင်ဂျီလက်ဆောင်နေမပေးကြပါနဲ့ဘာလို့ကျွန်တော်ခန္ဓာကိုယ်ကအဲ့လိုထင်ထားတာတည်းကျွန်တော်အများကြီးကြီးပါတယ်အပြင်မှာကျွန်တော်ပြိဿပြီးတဲ့အင်ဂျီဘယ်တော့မှဝိလိရဝိရရတယ်ဆိုတာမရှိဘူးကျွန်တော်ဝိချင်တာမဟုတ်ဘူးဗျာဒါပေမဲ့ကျွန်တော်လည်းဘယ်တော့မှမတော်ဘူးကျွန်တော်အနေနဲ့380လောက်ဝိတာအဲ့လိုမျိုးပေါပွားကြီးဟုတ်တယ်ဒါပေမဲ့သူတို့ပေးတဲ့အင်ဂျီကဝိလို့မရတာအဲ့ဒါကြုံလို့ပြောပြတာပရိသတ်တွေအတွက်ပြောချင်တဲ့စကားကကျွန်တော်တချင်းနေအများအားဆိုဖို့ကြိုးစားနေပါတယ်အဲကျွန်တော်ကြိုးစားနေအကုန်လုံးလည်းတချင်းနေဆိုချင်တာပဲဖြစ်တယ်အဲ့တော့ကျွန်တော်တချင်းနေကိုနားထောင်ပေးရင်ကျွန်တော်ချိန်နေပြီအဲကောင်းမှအားပေးပါမကောင်းရင်အားမပေးပါနဲ့ပြဿနာမရှိဘူးဖြစ်တယ်နော်ဟုတ်တယ်နောက်ဆုံးမိကွန်းတစ်ခုကတော့ဆင်းနေနဲ့ထိုးမယ်အဆင်ပြေရမလားအကိုရဲ့တဲလန့်ကိုပေါ့နော်ညီမဆန်းတက်တဲ့အနေနဲ့အဆိုတော်၅ရောက်ရဲ့အတန်ပေါ့နော်အတန်တူလို့ပြပေးရမလားနည်းနည်းလျှော့လေဆိုတော့၅ရောက်ပဲ၅ရောက်ပဲအကိုသိရထဲရပဲအတန်တူဆိုတာကအရင်တူစရာလည်းမလိုဘူး။နည်းနည်းလျှော့လိုက်ပါ။၃ယောက်တော့ဖြည်းဖြည်း။၅ယောက်ချင်း၅ယောက်ချင်းနော်။ပထမဦးဆုံးတစ်ယောက်ကတော့အဆိုတော်ကြီးစိန်ဝင်းထွန်း။အာသိပြီ။မိကွင်းနဲ့လင်းတာများကြ။အေးသိပြီ။အိုက်တင်လေးနဲ့လေ။ဘလို့အိုက်တင်လေ။အိုက်တင်လေးနဲ့ဒီတိုင်းလောက်ပါ။ကဲလှုပ်တော့ကောတစ်ယောက်ပေါ့အရင်တော့။အခုအခုလား။အခုပေါ့။ဟာတစ်ယောက်ချင်းစီလား။သိပြီ။အဆိုတော်ကြီးစိန်ဝင်းထွန်းတဲ့ပေါ့နော်။ခဏနေယူလို့ပါအဲလေဒီအဲ့ဒီရှင်းရပဲဆိုတော့အော်မဟုတ်ကျွန်တော်ဟိုရရကျွန်တော် project ကြီးအဟိုကောင်ဒီ project ကြီးမဟုတ်အဲ့တုန်းကတော့တို့ကဟိုဟာထင်တယ်တို့နာမည်က triplet ထင်တယ်ဟိုက William ထုံးလို့ဟိုပါလေအဲအဲဟာလေပတ်စံရှိရဲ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 တို့အဲ့ဒါပဲကျွန်တော်အတန်တူတော့မလုပ်တော့ဘူးဗျာဒါမှအဲ့ဒီရှင်းတော့ဆိုပြရလိုက်အရင်ပြပြနော်အခုနောက်တစ်ယောက်မေးနောက်တစ်ယောက်ကကျတော့အခုငငယ်လေးတော့ကလည်းသိရင်သိမှာပေါ့နော်တချင်းနေပါလေတဲ့မှာလည်းအမြဲတမ်းနာမည်ကြီးလာတယ်အဆိုတော် main ကလေးပေါ့နော်ဟုတ်အာ any make like တချင်းငါဘယင်မပေးမြတ်တက်ခွဲရမယ်စပူရီပါမိုက်တယ်နော်ပြပြနေတော့တကယ်ပြောမလားရှိတ်နောက်ထပ်တယောက်ကတော့အကိုအမြဲပြောနေရပါတော့အကိုထပ် ID ညံ့တာကိုဆိုင်ဆိုင်မရှိရဆိုပြောနေကိုဆိုင်ဆိုင်ရဲ့အတန်လေးပါပြောပြောကြောက်မဟုတ်ပါဗျာအရန်နေကြွေတွေပါကဲနောက်ထပ်လေးယောက်မြောက်ဆိုရင်တော့ဟောခေကိုပြန်သွားလိုက်မယ်နော်အဆိုတော်ကြီးဦးမင်းဦးရဲ့အတန်အဲတွေ့တယ်ဗျဟောပြာဤမိုင်းကမုံမညောညောညောလေအဘယ်လိုနေလဲဘာလို့လဲဟောရစ်ဆက်ရရအဲနောက်ဆုံးတစ်ခုကတော့အကိုနဲ့လည်းလက်ရှိပါနော်အကိုသူနဲ့လည်းပတ်သက်ပြီးတော့တချင်းနေပြိတ္တထဲကိုအာရေပတ်ထဲကိုရောက်ခဲ့တယ်အကိုပြောခဲ့အဆူရောမာလေးပါနော်ဆောမာလေးမဝိုင်းလေးရဲ့အတန်နဲ့အဲအဲ့လိုပုံစံမျိုးအဲ့ဟာအဲ့မှာသူကလှုပ်ရတဲ့တင်းရှိတယ်ကျွန်တော်ဝိုင်းလေးကိုလည်းကျွန်တော်သွားပြောဘူးတယ်ဟဲလို့ငါယောက်ျားကြီးတန်မဲနဲ့နင်းအဲ့တချင်းတော့ငါတော်တော်ကြိုက်တယ်ဟာလို့ပြောဘူးတယ်ဟိုကလေအာလေဟွာလေကျွန်တော်ပြောရင်းနဲ့တော့မိသွားဟွာလေနေလို့ရောကောင်းရဲ့လားအေးရင်လိုမျိုးချစ်ရဲ့လားရင်လိုမျိုးချစ်ဗာရင်လိုမျိုးအမတွေ့တဲ့ကာပူကမနဲ့နည်းနည်းလေးတော့လွမ်းမိသားကဲအဲ့ဆိုလို့ရှိရင်ဒီနေ့အာမေကုန်းအခု90ကိုဖြည့်ပြရတဲ့ကျေးဇူးများကြီးတင်ပါတယ်ခွတီအာကျွန်တော်ကလည်းအခုလိုမျိုးကျွန်တော်ဟိုတကူးလာမေးပြတဲ့ Ever Success Media ကိုအထူးပဲကျေးဇူးတင်ပါတယ်ဗျာโอเค now
ဒီလိုမိကုန်းအခု50မိကုန်းနေမှာလဲဘယ်လိုနှုတ်ပညာရှင်တွေတောင်းလဲဆိုတာတော့ဆက်လက်ပြီးအားပေးပါဦးကေကုဒမီတတာဟယ်လိုတတာပြည်သက်ကြီးမင်္ဂလာပါတတာဒီနေ့တော့ကျွန်တော်အလုပ်တွေအလုံးလည်းပြီးသွားပြီဆိုတော့ကျွန်တော်အိမ်ပြန်တော့မယ်ဆိုတော့အဲဘဆက်ဆက်ကိုကြည့်နေတဲ့ပရိသတ်ကြီးအလုံးကျေးဇူးတင်ပါတယ်အလုံးတတာကျွန်တော်ရဲ့စိတ်တော်ကျွန်တော်လူကြီးနဲ့မင်းပြောပြေးပြပြောတိုင်းမဲမို့ပြေးပြပြောတိုင်းတော့မဆိုင်ဘူးကျွန်တော်ရဲ့စိတ်တော်